အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စောကမြန်မာဖူဟောချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အာဆနယ်တင်းဟာဆာလက်လက်တီလိုနာမည်ကြီးနေတဲ့အီဂျစ်တောင်ပံကစားသမားအီဗရာဟန်အဒဲကိုပရီးမီးယားလိဂ်ပြိုင်ဘက်အတင်းတွေနဲ့ရှင်ကစောင့်ကြည့်လေ့လာမှုတွေပြုလုပ်နေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်အီဗရာဟန်အဒဲကိုအာဆနယ်အနည်းတူစိတ်ဝင်စားနေကြတဲ့အတင်းတွေကတော့လီဗာပူးဘရိုက်တန်နဲ့နော်တင်ဟမ်ဖောရက်အတင်းတို့ပဲဖြစ်ပါတယ်အသက်22နှစ်သားရှိနေတဲ့အဒဲဟာ2019ခုနှစ်အီဂျစ်ပရီးမီးယားလိဂ်ကလပ်ပရမစ်တဲမှာစတင်ကစားခွင့်ရရှိခဲ့တာဖြစ်ပြီးအတင်းနဲ့အတူဝယ်ပေါင်း59ပဲပါဝင်ကစားတာကစက္ကန့်ကိုသွင်းယူပေးထားသူလည်းဖြစ်ပါတယ်နောက်ထပ်အာဆင်နယ်အတင်းဟာဘွန်ဒလီဂါကလပ်လီဗာပူးစင်အတင်းလူငယ်ကစားသမားဟင်ကာပေးကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်အသက်20နှစ်သာရှိနေတဲ့ဟင်ကာပေးဟာဥရောပကိုတော့2021ခုနှစ်ဥက္ကမရာရောက်ရှိလာခဲ့တာဖြစ်ပါတယ်သူကလီဗာပူးစင်အတင်းကိုအာဂျင်တီးနားကလပ်တေးလီရဲ့အတင်းကနေရောက်ရှိလာတာလည်းဖြစ်ပါတယ်လီဗာပူးစင်အတင်းကိုရောက်ရှိခဲ့ပြီးတဲ့နောက်ပုံမှန်ကစားခွင့်ရရှိခဲ့သူဖြစ်ပြီးအတင်းနဲ့တူပြီးခဲ့တဲ့ရာသီကဘွန်ဒလီဂါ29ပွဲပါဝင်ကစားထားတဲ့သူလည်းဖြစ်ပါတယ်ပရီးမီးယားလိဂ်ကလပ်အာဆင်နယ်အတင်းဟာနောက်ထပ်ပြတ်မဲ့ဖြစ်ဘက်တစ်ကွဲလယ်သူဂူဒိုရိုဒီဂိုကိုခေါ်ယူဖို့အတွက်ပြိုင်ဘက်တွေတိုးများလာခဲ့ပြီဖြစ်ပါတယ်လက်ရှိမှာရိုဒီဂိုကိုခေါ်ယူဖို့အတွက်ပရီးမီးယားလိဂ်ထေတီကလပ်လီဗာပူးကလည်းပြတ်မဲ့ထားလျက်ရှိနေတာပါအာဒီဒါဟာကွဲလယ်လူတစ်တူကိုခေါ်ယူလိုနေပြီးဇန်နဝါရီဈေးကွက်တွင်ဇာနာဘာတိရှာဖွေမှုပြုလုပ်သွားမှာဖြစ်ပါတယ်အာဆင်နယ်တင်းနေတဲ့လိုင်းလီတက်စစ်မှုဂျွန်နတန်ဒေးဗစ်ကိုလည်းခေါ်ယူဖို့စိတ်ဝင်စားခဲ့တယ်လို့သိရပါတယ်။အာဆင်နယ်ဟာပြည့်ခဲ့တဲ့နွေရာသီတွင်တိုက်စစ်မှုသည့်ရှာဖွေခဲ့စဉ်ကဂျွန်နတန်ဒေးဗစ်ကိုလည်းပြင်မဲ့ထားခဲ့တာပါ။အသက်22နှစ်အရွယ်ရှိတိုက်စစ်မှုဟာလိုင်းလီအတွက်104ပွဲကစားခဲ့ရမှာ38ဂိုးအထိသွင်းယူထားပါတယ်။ယူရို2020မှာအီတလီအတင်းနဲ့တူထင်ပေါ်လာခဲ့တဲ့လိုကာတယ်လီကိုခေါ်ယူဖို့ဥရောပထိပ်တန်းအတင်းတော်တော်များများကကြိုးစားခဲ့ပေမဲ့လိုကာတယ်လီကတော့ဂျူပီတာအတင်းကိုပဲရွေးချယ်ပြီးပြောင်းရွှေ့ကစားခဲ့ပါတယ်။အာဇနယ်တင်းကတော့လိုကာတယ်လီကိုခေါ်ယူဖို့အဆက်မပြတ်ဆိုသလိုစူးစမ်းနေခဲ့တာဖြစ်ပြီးလာမယ့်ဇန်နဝါရီမှာလည်းတက်မှန်ခေါ်ယူသွားဖို့ရှိနေပါတယ်။လိုကာတယ်လီဟာအဲဒီချိန်မှာတော့ဂျူပီတာအတင်းမှာပုံမှန်ကစားခွင့်ရရှိဖို့အတွက်ရုန်းကန်နေရတဲ့ကစားသမားတစ်ဦးလည်းဖြစ်ပါတယ်။အာဇနယ်တင်းကနောက်ထပ်အင်အားဖြည့်တင်းမှုအနေနဲ့ခန်းစစ်ပိုင်းအင်အားကိုတိုးမြှင့်ဖို့အတွက်လာမယ့်ဇန်နဝါရီဈေးကွက်မှာတော့ညူကာဆယ်အတင်းနဲ့ပြိုင်ပြီးဘေဘီကာခန်းစစ်သမားတစ်ဦးကိုရခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အသက်26နှစ်ရှိပြီဖြစ်တဲ့ဘေဘီကာခန်းစစ်ကစားသမားဂရီမေရိုဟာလက်ရှိအတင်းနဲ့စားကြုပ်တက်တန်းကဒီနှစ်ရာသီမှာပုံဆုံးမှာဖြစ်တာကြောင့်ဇန်နဝါရီမှာရှော့စင်းနဲ့ခေါ်ယူနိုင်မဲ့ကစားသမားတဦးလည်းဖြစ်ပါတယ်။နောက်ထပ်အနေနဲ့အာဆင်နယ်တင်းဟာပုံပြင်ကွင်းလက်ကစားသမားရူဘင်နီဘက်ကိုပေါင်တန်း40နဲ့ခေါ်ယူနိုင်လိမ့်မယ်လို့မျှော်လင့်နေပါတယ်။ပြီးခဲ့တဲ့နေရာဒီကရူဘင်နီဘက်ကိုခေါ်ယူဖို့လီဗာပူးနဲ့မန်ယူအတင်းတို့ကစူးစမ်းခဲ့ပေမဲ့ညှင်းဆိုခဲ့တာဖြစ်ပါတယ်။ပေါ်တူဂီလက်ရွေးစင်ကစားသမားရူဘင်နီဘက်ဟာဝက်ဖ်တင်းမှာပုံမှန်ခြေစွမ်းပြကစားနေတဲ့အကြောင်းနဲ့တိတ်တန့်တဲ့တော်တော်များများကသူ့ကိုခေါ်ယူဖို့မျက်စိကျနေခဲ့တာဖြစ်ပါတယ်။နောက်ထပ်သတင်းအနေနဲ့ကတော့အာဆင်နယ်တင်းနီးပြအာရီဒါကလူငယ်ကျောက်ွင့်စမီရိုအနေနဲ့ခွဲစိတ်မှုခံယူပြီးနောက်ပြန်လည်ပါဝင်လာနိုင်မှုတစဉ်ကြီးစီလှုပ်ဆောင်ရမှာဖြစ်တယ်လို့အမှတ်ချက်ပြုတ်ခဲ့ပါတယ်။နီးပြအာရီဒါကဇာတမဘက်ကအရင်ဆုံးတောင်းဆိုလာခဲ့ပြီးသူ့ကိုကျွန်တော်တို့အားပေးသွားမှာပါ။ခွဲစိတ်မှုပြုလုပ်ပြီးနောက်ပြန်တက်လာရမယ့်ရည်တိကြောက်ကိုပြောဖို့ခက်ပါတယ်။ကျွန်တော်တို့တစဉ်ချင်းစီသွားဖို့လိုအပ်ပါတယ်။ကမ္ဘာဖလားမတိုင်ခင်တော့ပြန်ပါလာနိုင်မှာမဟုတ်ပါဘူးလို့အာရီဒါကဖွင့်ရခဲ့ပါတယ်။အာဆင်နယ်တင်းအနေနဲ့လာမယ့်ဇန်နဝါရီပြောင်းချိန်ကာလမှာလူမျိုးတော်ကစားသမားတွေကိုထပ်မံခေါ်ယူအောင်လဲဆိုတာကိုစောင့်ကြည့်ရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီမှာပဲရန်သားလိုက်ရပါတယ်ခင်ဗျာ။